မင်္ဂလာပါခင်ဗျာ2024ခုနှစ်ဇန်နဝါရီလ18ရက်နေ့အတွက်မိုးလေဝသနဲ့ဇလာဗီဒါသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလာဗီဒါညွှန်ကြားမှုသတင်းဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့ညအပူချိန်အခြေအနေများမှာချင်းပြည်နယ်မှာဇန်နဝါရီလရဲ့ပုံမှန်အပူချိန်အောက်1ဒီဂရီဆက်စီရဲ့ရောင်းနေခဲ့ပြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်ရှေ့ပိုင်းနဲ့မွန်ပြည်နယ်တို့မှာဇန်နဝါရီလရဲ့ပုံမှန်အပူချိန်တို့ထက်1ဒီဂရီဆက်စီရနဲ့ရှမ်းပြည်နယ်တောင်ပိုင်းနေပြည်တော်နဲ့ကရင်ပြည်နယ်တို့မှာဇန်နဝါရီလရဲ့ပုံမှန်အပူချိန်တို့ထက်3ဒီဂရီဆက်စီရမှ4ဒီဂရီဆက်စီရအထိပိုခဲ့ကကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာဇန်နဝါရီလရဲ့ပုံမှန်အပူချိန်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူးခြားတဲ့ညအပူချိန်များမှာဟာခါမြို့မှာ1ဒီဂရီဆက်စီရ၊ကြောင်မဲမြို့ဟဲအုံမြို့နယ်တီးတိမ်မြို့တို့မှာ4ဒီဂရီဆက်စီရစီနဲ့ဖလန်းမြို့နယ်ပြည်ဦးလင်မြို့တို့မှာ5ဒီဂရီဆက်စီရစီတို့ဖြစ်ကြပါတယ်။မှတ်သားဝယ်ရာမိုးရေချိန်များမှာကြိုင်တုံမြို့မှာ3.1လက်မနဲ့မိုင်ဆက်မြို့မှာ3.34လက်မတို့တိုက်ထွာရရှိခဲ့ပါတယ်။ဒီကနေ့နဲ့လည်းတနာယီခွဲချိန်မိုးလေဝသကြောင့်မှာဖမ်းယူရရှိတဲ့ပုံရကပလီပင်လယ်ပင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းတို့မှာတင့်ရတဲ့အတင်မှာတင်ထူတက်နေပြီ။ကပလီမလဲပင်မြောက်ပိုင်းနဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတည့်ရနေငယ်ဖြစ်တွင်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတည့်ရနေငယ်ဖြစ်တွင်နေပြီးကြံဒေသတွေမှာတည့်ရနေငယ်မှာတည့်ရတင့်အင့်ဖြစ်တွင်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံမြောက်ပိုင်းစွန်းဒေသတွေမှာလေပြင်းအများနေတာကိုတွေ့ရပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်ော်ခြေနေရတော့ကပလီပင်လယ်ပင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာတည့်ရတဲ့အတင်မှာတည်တူတက်နေပြီကပလီပင်လယ်ပင်မြောက်ပိုင်းနဲ့ကြံမင်္ဂလာပင်လယ်ော်တို့မှာတည့်ရနေငယ်ဖြစ်တွင်နေပါတယ်မြန်မာပင်လယ်ပင်မှာလှိုင်းနေငယ်မှာလှိုင်းအတင်အတင်ရှိပါမယ်လှိုင်းမြန်မာမြန်မာကံရတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ3ပေမှာ6ပေခန့်ရှိနိုင်ပါတယ်မနက်ပြန်နနက်ဒီခမ်းမန်းချက်များအနေနဲ့ရတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ရှမ်းပြည်နယ်ရှေ့ပိုင်းတို့မှာနေရာကွက်ကြားမိုးနှင်းငယ်ထိချုံရွာနိုင်ပြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတင့်ရတင့်တင့်ဖြစ်တော့ကစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာအများအပြားတာယာပါမယ်အခုဆက်လက်ပြီးမနက်ပြန်အတွက်ဒန်နီတာကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလာပိဒါခမန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
Nibione Nidwai Dwe, Mnepian Nati Moliwada Chini Kamajama, Amya Pin Tayawame, Anezon Bujema, Saledi Gris Sessia, Mazakune degree Fahrenheit, Amyazon Bujema, Tonsa degree Sessia, Shisashi degree Fahrenheit Shinaimare, Shangomune Nidwai Dwe, Mnepian Nati Moliwada Chini Kamajama, Paya Dentin Pieto Mame, Anezon Bujema, Sashi degree Sessia, Chosa Lady degree Fahrenheit. Amyazon Bujima, Tonsa Don degree Sessia, Cosa degree Fahrenheit Shinaimare. Madame Nidwai Dwe, Chimbineruma, Nya Bujemia, and Nenge Yoninaimare. According to Yagaro, Tikane, Molena Nija in Tobiane, Muliwadanes Labida, Dreamyawe Pibare, Gosinapia, Jemma, Chanajawazi, Kmia,